ซีเรียနိုင်ငံမှာကလေးငယ်တွေအပါအဝင်လူပေါင်းများစွာတည်ကြည်ပျက်စီးခဲ့ရတဲ့မကြာသေးမီကတိုက်ခိုက်မှုတွေအတွင်းကလိုရင်းထန်းငွေ3တိုက်ခိုက်မှုတွေအပါအဝင်ဖြစ်တယ်လို့သတင်းထွက်ပေါ်လာခဲ့ပါတယ်။အဲ့လိုသတင်းတွေထွက်ပေါ်လာအပြီးမှာဝါရှင်တန်အစိုးရရဲ့ရှုံချတွန်းအားပေးမှုကြောင့်ကုလသမဂ္ဂလွန်ကြိုရေးကောင်စီမှဖေဖော်ဝါရီလ5ရက်နေ့ကအမေရိကန်နဲ့ရုရှားတို့အငင်းပွားခဲ့ကြပါတယ်။ဆီးရီးယားနိုင်ငံအရှေ့ပိုင်းကသဘုံတွေချုပ်ကင်ထားတဲ့ဂိုတာဒေသကိုကလိုရင်းထန်းငွေတွေနဲ့တိုက်ခိုက်ခဲ့တယ်ဆိုရဲသက်သေအထောက်အထားဒါစင်နဲ့ခြေပြီးရှိပါတယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်တန်အမတ်နီကီဟာလီကလုံခြုံရေးကောင်စီမှပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်တွေမှာအာဆတ်အစိုးရကကလိုရင်းထန်းငွေတွေနဲ့ပြည်သူတွေကိုအကြိမ်ကြိမ်တိုက်ခိုက်ခဲ့ပါတယ်ဆိုရဲသတင်းပေးပို့အစီရင်ခံစာတွေကျမတို့စီမှလောလောဆယ်ရှိနေပါတယ်လို့နီကီဟာလီကပြောဆိုပါတယ်။ဖေဖော်ဝါရီလ၁ရက်နေ့ကဒူမာမြို့ကလေးမှာကလေးငယ်တွေအပါအဝင်ပြည်သူ20ကျော်တေဆုံးထဏ်ရာရခဲ့တဲ့ကလိုရင်းလက်နက်နဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးကုလသမဂ္ဂလုံခြုံရေးကောင်စီကအင်အားပြေးဝတဲ့အစီရင်ခံစာမူချက်ထုတ်ပြန်မှုတစ်ခုပြုလုပ်ဖို့အမေရိကန်အစိုးရကအဆိုတင်သွင်းခဲ့ပါတယ်လို့ AFP သတင်းဌာနမှဖော်ပြပါတယ်။သမရဘာရှာအဲအာဆတ်ကဒါရုလက်နက်တွေသုံးနေပါတယ်လို့မှားယွင်းပြစ်တင်တာဟာဝါဒရေးရာလှုံ့ဆော်မှုတစ်ခုပြုလုပ်ခြင်းသာဖြစ်တယ်လို့ရုရှားတို့ကအမေရိကန်အစိုးရကိုပြန်လည်ပြောဆိုခဲ့ပါတယ်။ဘယ်သူလုံးလဲဆိုတာမသိနိုင်တဲ့နေရာမှာဆီးရီးယားအစိုးရကိုဒါရုလက်နက်တွေသုံးနေပါတယ်လို့စွပ်စွဲရတဲ့အခြေခံရည်ရွယ်ချက်ကကျွန်တော်တို့အတွက်ရှင်းပါတယ်။ကုလသမဂ္ဂဆိုင်ရာရုရှားတပ်အမတ်ကြီးဖာစီလီနေပင်စီယာကကုလသမဂ္ဂလုံခြုံရေးကောင်စီမှပြန်လည်ပြောဆိုခဲ့ပါတယ်။ဂိုတာဒေသအရှေ့ပိုင်းကတိုက်ခိုက်မှုတွေအကြောင်းဖော်ပြခြင်းမပြုဘဲဖြစ်ရတွေ့အပေါ်ယုံကြည်စိတ်ချလောက်တဲ့အစ်စ်မြင့်စုံစမ်းစစ်ဆေးမှုတွေပါဝင်တဲ့အစီရင်ခံစာတွေသာရေးသားတင်ပြဖို့မူကြမ်းကိုပြန်လည်ရေးဆွဲစီလိုကြောင်းရုရှားရုဘတ်ကအဆိုတင်သွင်းခဲ့ပါတယ်လို့ AFP သတင်းဌာနကရေးသားဖော်ပြပါတယ်။အစီရင်ခံစာမူကြမ်းပြင်ဆင်ရေးဆွဲဖို့အဆိုကိုအမေရိကန်တို့ကပေးချခဲ့ပြီးကုလသမဂ္ဂလုံခြုံရေးကောင်စီမှအစီရင်ခံစာမူကြမ်းထုတ်ပြန်ခဲ့ခြင်းမရှိပါဘူးလို့ကုလလုံခြုံရေးကောင်စီတန်တမန်တွေကပြောဆိုပါတယ်။ရုရှားတို့ရဲ့ပြင်ဆင်ရေးဆွဲဖို့အဆိုကိုအမေရိကန်တန်အမတ်ဟာလီကကြမ်းတမ်းစွာတုတ်ပြန်ပြောဆိုခဲ့ပြီးထုတ်ပြန်ရမယ့်အစီရင်ခံစာဟာဆီးရီးယားကလေးငယ်တွေကလိုရင်းထန်းငွေ့တန်းခံစားရတာတွေကိုရှုံချဖို့တသက်တာဖြစ်ပါတယ်လို့သူမကကုလသမဂ္ဂလုံခြုံရေးကောင်စီမှပြောဆိုသွားခဲ့ပါတယ်။Thank you.